နတ်ပူးယုံနဲ့မကပဲတက်စီးနေပြီဆိုတော့အေမီဇန်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် AIO Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်နေကားရီကြောင့်နာမည်ကြီးလာတဲ့အေမီဇန်ဟာတနေ့တမျိုးမယူရအောင်ကိုထူဆန်းပြနေတဲ့သူတစ်ယောက်ပဲဖြစ်ပါတယ်လွန်ခဲ့တဲ့ရက်ပိုင်းတုန်းကလည်းနတ်ပူးပြခဲ့တာဖြစ်ပြီးပရိသတ်တွေရဲ့ဝေဖန်မှုတွေကိုခံနေရတာပဲဖြစ်ပါတယ်အေမီဇန်ကတော့ဝေဖန်နေတဲ့ပရိသတ်တွေကိုသူမကလူစိတ်ဝင်စားတာခံစင်လို့အခုလိုမျိုးနတ်ပူးပြတာမဟုတ်ပါဘူးလို့ဆိုပါတယ်လက်တလုံးမှာတော့အီမီဇန်ကသူမရဲ့လှုပ်လှဆလှုပ်တွေကိုရနာထားပြီးတိုက်ချော်နေရပဲဖြစ်ပါတယ်။ဒီလိုမျိုးတိုက်ချော်တာကလည်းငွေလဲကုန်တယ်လို့အချိန်လဲကုန်တာဖြစ်တဲ့အတွက်ဘသူမှတော့အချိန်ကုန်ခံပြီးတော့တိုက်ချော်နေမှာမဟုတ်ဘူး။သူမအနေနဲ့လှုပ်တဲ့လှုပ်ထိုက်တဲ့အချိန်ကိုရလို့သာတိုက်ချော်တာဖြစ်တယ်လို့လူစိတ်ဝင်စားတာခံစင်လို့လှုပ်တာမျိုးမဟုတ်ဘူးလို့ဆိုပါတယ်။အီမီဇန်ကတော့တိုက်ချော်တာဟာသူများကိုထိခိုက်စေချင်လို့မဟုတ်ဘူး။လူသိများအောင်နှက်ပူပြီးတော့ပရိသတ်တွေကိုလှည့်စားပြီးတော့လှုပ်ရှားနေတယ်သူလို့ပြောရအောင်လေသူမအချိန်ကတော့ဒီလိုလုံးမစားရမယ်တောင်းရမယ်သူမျိုးမဟုတ်ဘူး။သူမအချိန်နဲ့သူမဘာသာနေနိုင်စားနိုင်မှာလေဆိုပါရယ်။တက်စီတဲ့အချိန်မှာတက်စီရမှာဖြစ်ပြီးပုတ်ကုတ်ပူတဲ့အချိန်မှာလည်းပုတ်ကုတ်ပူရမှာဖြစ်တဲ့အတွက်သူမလှုပ်တဲ့လှုပ်ထိုက်တာကိုလည်းလုပ်နေပါရယ်လို့ဆိုပါရယ်။အီမီဇန်ကတော့တက်စီရနဲ့ပုတ်ကုတ်ပူတာမတူဘူးဆိုပြီးတော့လည်းရှင်းပြလာခဲ့ပါရယ်။တက်စီတာကကြတော့တက်ယူတဲ့သဘောကိုတက်ရောက်ပြီးစိတ်ကိုအယံနှစ်လိုက်တဲ့အချိန်ဆိုရင်မိုက်သွားတာမျိုးတွေရှိရယ်။ဒီလိုတက်စီရာကိုလည်းလော်ကီပိုင်းကိုလှုပ်တဲ့သူတွေသာသိပါလိမ့်မယ်။ပေါ့ပေါ့လေးတော့ပြောလို့မရဘူး။ကြီးကြီးကျယ်ကျယ်တွေဆိုလာပါရယ်။တက်စီရာနဲ့ပတ်သက်ပြီးပရိသတ်တွေဝေဖန်နေရင်လည်းသူမအနေနဲ့တော့ပြန်လည်ပြီးဖြည့်ရှင်းမှာမဟုတ်ဘူး။ဆွေးနွေးမယ်ဆိုရင်တော့တယောက်တစ်ခွန်ဆွေးနွေးနိုင်ပါတယ်လို့ဆိုလာခဲ့ပါရယ်။အီမီဇန်ဟာဟိန်းနူလူမျိုးတယောက်ဖြစ်ကြောင်းကိုလည်းဝန်ခံလာခဲ့ပါရယ်။အီမီဇန်ကတော့နှစ်တွေဝင်ပူတဲ့အချိန်ဆိုရင်ဘဝဆက်ဆက်ကဝေးကွာသွားတဲ့ဆွေမျိုးတွေနဲ့ပြန်လည်ဆုံစည်းခွင့်ရတဲ့အတွက်သူမအနေနဲ့ပြောရယ်။ဒါကြောင့်လေစာရီဝတ်ပြီးတော့ဖះเจ้าမှာကလတ်တိုက်ချော့ခဲ့တာလို့ဆိုပါရယ်ပုပ်ကိုရီနဲ့ပတ်သက်ပြီးသူမကိုဝေဖန်နေမယ်ဆိုရင်လည်းဝေဖန်ခံနိုင်တယ်ပုပ်ကိုရီနဲ့တွေ့နေရတာကသူမအတွက်တော့ပျော်ရွှင်မှုတစ်ခုပုပ်ကိုရီနဲ့လမ်းခွဲဖို့လည်းမရှိသလိုသူမအနေနဲ့ပုပ်ကိုရီကိုချစ်တာဖြစ်လို့ပုပ်ကိုရီရဲ့မြတ်တာကိုလည်းခံယူနေပါတယ်လို့ဆိုပါရယ်တက်စီနေချိန်ဆိုရင်သူမရဲ့ရုပ်ကအိုးစားသွားတာဖြစ်ပြီးတက်စီပြီးချိန်မှာသူမရဲ့ရုပ်မှန်လေးပြန်လည်ပြီးတော့ထပ်ပေါ်လာတာကပုပ်ကိုပူရယ်ဆိုရင်လည်းသူမရဲ့ကိုယ်ရေကိုရုပ်ရောနံရောအများအန်ပူလေးရှိရလို့ဆိုပါရယ်အရင်တုန်းကတော့နှစ်ပူးယုံသာပူခဲ့ပေမဲ့လေအခုနောက်ပိုင်းမှာတော့တက်စီရာတွေပါရှိလာတဲ့အတွက်သူမကိုသူမတော်မှအရန်ကိုအံ့ဩမိရဲ့လို့ဆိုပါရယ်ပုပ်ကိုရီကိုလည်းသူမရဲ့ကိုရဲကိုဝင်ပူးကျင်နေဆိုရင်အချိန်မီလာပူးလို့ရတယ်ဝဲခန့်မှာပဲဆိုပြီးယူကြောင်ကြောင်စကားတွေကိုဆိုလာခဲ့ပါရယ်နတ်တာတကယ်ကြိုက်မယ်ဆိုရင်တော့အီမီဇန်တယောက်တော့ပြေးမလို့ပဲနဲ့ဒုက္ခတွေတတိတတန်ကြီးရောက်တော့မှာပဲဖြစ်ပါရယ်တက်စီရဲ့အလုပ်ကိုလုပ်တဲ့အခါမှာကိုကိုကိုခံနိုင်အားရှိလိမ့်မယ်လို့တော့မှမထင်မိဘူးအခုဆိုရင်တော့တက်စီရဲ့အကျိုးကျေးဇူးကြောင့်သူမရဲ့ခန္ဓာကိုယ်နဲ့နှလုံးသားဟာတမဏိလိုမျိုးမာကျောနေပါပြီလို့ဆိုပါရယ်။သူမအနေနဲ့တော့ဘသူနဲ့ပဲတွေ့တွေ့အမြဲတမ်းမေတ္တာပေးပြတယ်။တရက်ထက်တရက်လည်းမေတ္တာထားနိုင်အောင်ကြိုးစားနေပါတယ်လို့ဆိုပါရယ်။မကြသေးခင်ရပိုင်းတုန်းက Facebook connection ပြတ်တောက်သွားမှုကြောင့်အီမီဇန်တယောက်စိတ်ဆင်းရဲခဲ့ရပေမဲ့လည်းသူမတယောက်တည်းဖြစ်တာမဟုတ်ဘူး။အားလုံးဖြစ်တာဆိုတဲ့စိတ်နဲ့အတင်းနေခဲ့ပြီးတော့ပြန်ရသွားတဲ့ချိန်မှာတော့တနိုင်ငံတုန်းကိုလိုက်မွေရုံးမယ်ဆိုတဲ့စိတ်ကူးရှိသူတယောက်ပဲဖြစ်ပါရယ်။အီမီဇန်ကတော့မီဒီယာကနေတဆင့်သူမအနေနဲ့ထပ်ပြီးတော့ဒီထက်ဆိုတဲ့ခရမ်းနဲ့ပရိသတ်တွေကိုစိတ်ဆင်းရဲပေးအောင်မယ်ဆိုပြီးတော့ကြိမ်ဝါနေရပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီနေ့တင်ဆက်ပေးခြင်းနဲ့ဆယ်လီရဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲရှင်။အမြဲတမ်းဒီလိုမျိုး update ဖြစ်နေတဲ့ဆယ်လီရဲ့သတင်းကြောင်းရာတွေကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပြီးဘေးနားအနွတီဘဲလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။နောက်ဆက်အားပေးခဲ့ကြတဲ့ပရိသတ်တူတူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်။